ိုင်ငံသားတချို့မြန်မာနိုင်ငံကိုလာရောက်တဲ့အခါမှာဟိုတယ်တွေမှာမတဲပဲနဲ့ရက်ကွက်အတွင်းကနေအိမ်တွေမှာငှားရဲနေထိုင်ကြရတယ်ရှိပါတယ်။ဒါကြောင့်ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ကြတော့အသိပညာပေးလုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှာအထွေထွေအုပ်ချုပ်ရေးဦးစီးဌာနအနေနဲ့ကူညီဆောင်ရွက်ပေးဖို့အတွက်ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အဲ့ဒီလိုနေထိုင်တဲ့အထက်တရုတ်တွေဝင်ထွက်သွားလာမှုများတဲ့မန္တလေးလည်းပါနေပါတယ်။တနင်္လာနေ့ကကျင်းပတဲ့မန္တလေးတိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာလူမှန်သမျှဝမ်ဗိုင်းရပ်ကိုကြောင်းလန့်နေရတဲ့အနေအထားဖြစ်နေတာမို့တရားမဝင်လူနေထိုင်မှုတွေကိုတင်းကျပ်ပေးဖို့တာစီမြို့နယ်ကလွှတ်တော်ကိုယ်စားလှယ်ဦးမိုးမြင့်သိန်းကဆွေးနွေးခဲ့ပါတယ်။ကိုရိုနာဗိုင်းရပ်ရောဂါပိုးဟာကမ္ဘာနေရာတော်တော်များများကိုပြန့်နှံ့နေပြီလို့သိရှိရပါတယ်။ပျောက်ကင်းအောင်ကုသနိုင်တဲ့ဆေးမချိသေးဘူးလို့သိရတဲ့အတွက်အလွန်ထိတ်လန့်ကြောက်ရွံ့စရာကောင်းတဲ့ရောဂါပိုးဖြစ်ပါတယ်။အခုချိန်ဟာလူမှန်သမျှဝူဟန်အတွက်ပူပန်ကြောင်းရွံ့နေရတဲ့အချိန်ဖြစ်ပါတယ်။တရားမဝင်လမ်းကြောင်းကဥပဒေမဲ့ခိုးဝင်လာသူတွေထဲမှာတကယ်လို့များဒီဘိုင်းဒက်ယောဂါပုံကူးဆက်ခံထားရသူတွေပါလာမယ်။အဲ့ဒီလူတွေကျွန်တော်တို့မန္တလေးတိုင်းဒေသကြီးတွေကိုရောက်လာမယ်ဆိုရင်ဘလောက်များအနေကြီးမလဲလို့မတွေးဝန်းအောင်ဖြစ်ရပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ချမ်းမြတ်သက်စီမြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးတင်အောင်ကလည်းထောက်ခံဆွေးနွေးပါတယ်။ဒီကိစ္စကခုနပြောလို့ဒီလာဘကလုပ်ငန်းဌာနနဲ့ပြောလို့တော့မရဘူးပေါ့လေ။เนาะအားလုံးဝိုင်းပြီးပူပေါင်းဆောင်ရမှာရမယ်။အကုန်လုံးမှာတာဝန်ရှိတယ်။ရက်ွက်ဥချွေးမှုမှာလည်းတာဝန်ရှိတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ကလည်းပူပေါင်းဆောင်ရရမယ်။မန္တလေးလွှတ်တော်မှာတရားမဝင်လူနေမှုတွေကိုကန့်သတ်ဖို့ဆွေးနွေးရမှာတပ်မတော်သားလွှတ်တော်ကိုယ်စားလှယ်ဘုံမူအေးလင်းထွန်းလဲပါဝင်ပါတယ်။ရတဲ့ရတဲ့အလို့တဲ့ခွင်တွေမှာပြည်သူတွေရဲ့ပြောကြားချက်အရတချို့မြန်မာစကားမတတ်တဲ့နိုင်ငံခြားသားတွေဟာစိတ်ဝင်စားစုံတွေထဲမှာဈေးတွေရက်ွက်တွေထဲမှာတရားမဝင်ရောက်ရှိနေကြကြောင်းအလုံးလုံးကင်နေကြကြောင်းပြောကြားမှုတွေရှိနေတာကိုတွေ့ရပါတယ်လူဝင်မှုကြီးကြပ်ရေးနဲ့လူစွာအရင်းမြစ်ဌာနတိုင်းဒေသကြီးဝန်ကြီးဦးအောင်ကြည်ကိုဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးလူနေရက်ွက်တွေမှာတရားမဝင်နေထိုင်တဲ့တရုတ်လူမျိုးတွေလည်းတွေ့နေရပြီးတော့အခုလိုဝူဟန်ဗိုင်းရပ်အစိုးရိမ်နေရချိန်မှာထိရောက်အောင်အရေးယူပေးဖို့လိုတယ်လို့မန္တလေးမြို့သားစာရေးဆရာလွတ်လပ်ငင်းကပြောပါတယ်တရုတ်လူမျိုးတွေဟာကိုယ်ပိုင်အိမ်တွေမှာသူတို့ရှုရှုနဲ့လူမသိသူမသိခိုးအောင်နေဆိုင်တဲ့လူတွေလည်းအများကြီးရှိနေတယ်ဆိုတာကျွန်တော်တို့အရက်သတင်းများအရာကြားသိရပါတယ်။ဒါကြောင့်ကျွန်တော်တို့တိုင်းပြည်ဟာဆင်းရဲတဲ့တိုင်းပြည်ဖြစ်တဲ့အတွက်ကြောင့်အကယ်၍များဂွေဘက်ကကျန်းမာသွားမယ်ဆိုလို့ရှိရင်ထိတ်ချုပ်မရနိုင်လောက်တဲ့အခြေအနေမျိုးဖြစ်သွားနိုင်တဲ့အတွက်ကြောင့်နိုင်ငံတော်ဆိုရကျန်းမာရေးဝန်ကြီးဌာနကနေပြီးတော့မှတရုတ်လူမျိုးတွေဆင်းလို့ဝင်ရောက်နေမှုတွေကိုကျွန်တော်တို့တားဆီးပိတ်ပင်နေတယ်2018-2019 တော့ကမန္တလေးကို0ဘတ်ဂျက်ခီးသွားအစီအစဉ်နဲ့တလကိုတရုတ်တထောင်ဝန်းကျင်ဝင်ရောက်ခဲ့ပါတယ်လက်တလောဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်ကိစ္စကြောင့် 0 ဘတ်ဂျက်ခီးသွားအုပ်စုလိုက်ဝင်ရောက်မှုမရှိတော့ဘူးလို့မန္တလေးတရုတ်ကောင်စင်ဝင်ကပြောထားပါတယ်တကယ်လို့တွေးရှိရင်လည်းချက်ချင်းပြန်လွှတ်ဖို့တရုတ်တန်ရုံကိုအကူအညီတောင်းနိုင်တယ်လို့လည်း Miss Lily Bay ကပြောကြားထားပါတယ်တရုတ်နိုင်ငံမှာကိုဗစ်ခေါ်ကိုရိုနာဗိုင်းရပ်ကြောင့်ဖေဖော်ဝါရီလ13ရက်နေ့အထိသေဆုံးသူ1300ကျော်ရှိလာပြီဖြစ်ပါတယ်ရှင်